နောက်ထပ်မေးခွန်းတစ်ခုကတော့နတ်တွေနဲ့ဂျမာတွေနဲ့ကဘလို့တကိုးရှိပါလဲရှင်ဗျာဘာတွေရောကွာခြားမှုရှိပါလဲရှင်ဗျာနတ်နဲ့ဂျမာနဲ့နတ်နဲ့ဂျမာတွေကအကြောင်းတရားလုပ်ကြတာချင်းဆိုရင်နတ်ကဒါနနဲ့သီလပဲလုပ်တယ်မှန်ပါဗျာဂျမာကြတော့သမထချင်းစဉ်ဘာဝနာကုသိုလ်ထီအောင်ဆိုတော့မှန်ပါဗျာသူကအသက်ပိုးရှည်တယ်နော်ဘဝမှာအသက်ပိုးရှည်တယ်နတ်တွေတဲ့စာပေါင်းများစွာအသက်ရှည်တယ်ကဘာချီပြီးတော့အသက်ရှည်တယ်မှန်ပါဗျာပြီးတော့အစွမ်းတကိုးကြတော့လေနတ်တွေတဲ့ပို့ပြီးတော့အစွမ်းတကိုးကြီးတယ်မှန်ပါဗျာကြီးတယ်ဆိုတာသူ့ရဲ့အရှိန်ဟိုတောက်ပမှုကနတ်တွေတဲ့အဲဆိုအားလုံးနဲ့ပေါ့မှန်ပါဗျာအဲ့တော့တကိုးလို့ဆိုဒီမှာသူတို့ရဲ့စွမ်းဆောင်မှုကိုပြောတာမှန်ပါဗျာစွမ်းဆောင်မှုကိုပြောတာမှန်ပါဗျာအဲ့တော့သူတို့ကုသိုလ်ကောင်းမှုကလည်းပဲကွာခြားသည့်အတွက်ကြောင့်နတ်တွေရဲ့အစင်လာမှုလှပတဲ့အာယုန်တွေတွေ့ရှိရမှုဒီအတန်နေကြားရမှုအနတ်နေရှုရမှုအရသာခံစားရမှုအထီးတွေကောင်းမှုနောက်တစ်ခါဒီအသက်ရှိမှုခွန်အားရှိမှုချမ်းသာမှုစွမ်းကိုဒီရှိရအာယုအနဒုက္ခပလပေါ့နော်မှန်ပါဗျာအဓိပတိယလို့ဆိုရဲအစိုးရမှုအဲ့ဒီအတိုင်းတာတွေကများစွာကွာခြားကြတယ်မှန်ပါဗျာဥပမာမဲ့လူချင်းပြောရမယ်ဆိုလို့ရှိရင်ပတ်စံရှိတဲ့လူနဲ့မရှိတဲ့လူဟာဘာကွာခြားလဲအဲ့ဒါလေအလုပ်တစ်ခုလုပ်တာကိုစွမ်းတကိုးလို့ပဲခေါ်တာပဲမှန်ပါဗျာပတ်စံရှိတဲ့လူကဟုတ်လားကိုချမ်းသာအောင်နေနိုင်တယ်မှန်ပါဗျာဟိုစီးတဲ့ရင်ပဲဖြစ်စေနေထိုင်တာပဲဖြစ်စေပတ်စံရှိတဲ့လူကအားလုံးဘယ်တော့မှချမ်းသာတယ်အကုန်လုံးနိုင်တယ်ပတ်စံမရှိတဲ့လူကအဲ့ဒါတွေအတွက်သူခက်ခဲတယ်မှန်ပါဗျာအဲကြောင့်နတ်နဲ့ပြမနဲ့ရလည်းပဲစွမ်းကိုချင်းမတူကြဘူးပေါ့နော်မှန်ပါစွမ်းကိုချင်းမတူဘူးအချိန်ဝါချင်းနေတဲ့ထိုင်တဲ့အဆင့်တန်းချင်းနဲ့မတူဘူးဆဲသားနဲ့ချမ်းသာကြွယ်ဝတဲ့ပုဂ္ဂိုလ်ကနေထိုင်ရတာအဆင့်တန်းချင်းမတူဘူးစားသောက်ရတဲ့အဆင့်တန်းမတူဘူးအဲ့နတ်တွေမှာကြတော့နတ်အထီးတို့နတ်သမီးတို့ရှိပြီးတော့ဂျမာတွေမှာကြတော့ဂျမာအမျိုးသားမျိုးသမီးကွဲပါလားရှင်အမျိုးသားအမျိုးသမီးခွဲခြားမှုဟာသူက sense pleasure နဲ့သက်ဆိုင်သွားတယ်သူကမှန်ပါဗျာအမျိုးသားကအမျိုးသားချင်းကြည့်နေရရင်သိပြီးတော့ဟိုမဲ့ကိုယ်နဲ့မတူတဲ့အရာကိုသူကကြည့်ရမှာမျက်စိကအတန်လည်းတူတူပဲအမျိုးသမီးအတန်အနံ့လည်းပဲတူတူပဲအရသာအထီးတွေ့ဆိုတာမတူကွဲပြားတဲ့ sense pleasure တွေရှိတယ်မှန်ပါဗျာမြမာတွေကြတော့အဲ့ဒါတွေကိုဖယ်ရှားပြီးမှသူတို့ကဇန်တရားကိုရနိုင်တာမှန်ပါဗျာဆိုတော့ဟိုဘက်ကန်းသွားခြင်းလို့ရှိရင်ဒီဘက်ကန်းကိုလက်ဆွမ်းရမယ်မှန်ပါဗျာဒီဘက်ကန်းခွာရမယ်မှန်ပါဗျာမြမာဖြစ်ဖို့ဆိုတာဒီအဲ့ဒီကာမဂုဏ်အာယုန်တွေကိုခွာရမယ်သူကမှန်ပါဗျာမျက်စိကနေကြည့်ပြီးတွေ့တာမှုတွေနာအဲ့ဒါတွေအကုန်လုံးလွှတ်ရတယ်